ទូយីងទីមកសៃពូឡាមកសៃពូឡាលោកមីនេះចារតែលើកំឡុងបងណោះទីនេះអារទូយីងទីយកឡាបាពីទូយីងទីអបិញបងណោះយកឡាបាពីទីនេះអារសាសៃពីបងណោះរមកអមសានហុកតនំតរេនពូហាទៅងឡនំតរេនចាប់លឹមសនណោះទីនេះអារងាពីយកឡាបាទេតារបាពីទីលេសួយណោះបែមយូសារីលេសួយណោះសាំជាប់ពីមិនណោះខបឆានពៀនឆាពីយ៉ាងមិនបើលើសរអភីយ៉ាញ៉ានីបាញ់សរអភីឡាសៃពីបងណោះគឺអារសានកខបឆានក៏ជួយឡៃមិនយូសាពីលុឈីណោះអពៀបមិនណោះតារបែមយូសាហេះហើយលេសរလောကဆယ်တီးတယ်လောကဆယ်တွေငါပင်ရတာလောကအကျန်းသားတယ်ဒီငါပင်လေးလာဟောပတ်ချာလာဒီမှာထားရပေးမယ်အပင်ရအကျန်းသားတာအာလာလေးချစ်လေးတို့လဲအဲ့လိုမျိုးလေးတွေလေအိမ်မှာအိမ်မှာစိုက်ထားတင့်တယ်တိလာအဲ့လိုမျိုးအဖေလေးဘုပ္ပဆိုင်မှာအဖေကဘယ်နာမှာစိုက်မလဲတော့မသိဘူးပေါ့နော်ဒီလိုအဖေနေကလေအိမ်မှာစိုက်ထားလို့ရှိရတော့လုံးဝမမှားတဲ့အဖေလေးပဲဖြစ်ပါတယ်ဘာလို့လဲဆိုတော့သူရင်တီအချိန်တိုင်းမှာကွယ်သူနော်သူတပင်ထဲမှာဆိုရင်သူတီးလာလို့ရှိရင်အတီးတွေအများကြီးစားလို့ရတယ်ဘုပ္ပဆိုင်လာခဲ့ပါလားအဖေလေးတည်းပြန်သူကလေဒီဟာပြောပြမယ်အခုကသူကဆန်းကဒီနေ့ကတော့ငါးပင်ရောက်လာခဲ့တယ်ကွယ်ငါးပင်ထဲမှာပါမျိုးစားလဲဆိုရင်တော့ဆန်းကဟိုလာယူလာခဲ့တယ်အာနံပါတ်1က2ပင်နောက်တော့အာမွန်ထောင်းက2ပင်နောက်တော့မိချောင်းကောင်းက3ပင်အာငါးပင်ရောက်လာတာပေါ့နော်လောဆယ်ငါးပင်ပဲယူလာခဲ့တယ်အရှိမ2ပင်စိုက်ပြီးွားပြီးရိုးရိုးကိုင်းဆက်ပြီးပေါ့နော်အခုကကြတော့မိချောင်းကောင်းနံပါတ်1တော့နံပါတ်1ကအကြိုက်ဆုံးပဲစန်းစားခဲ့တဲ့အသီးဆိုရင်နံပါတ်1အကောင်းဆုံးပဲဒါလို့အပင်စိုက်မယ်ဆိုရင်နံပါတ်1ကပိုအားပေးတယ်နံပါတ်1အရန်စားလို့ကောင်းလားမိချောင်းကောင်းဆိုရင်လည်းကောင်းပါတယ်ဒါပေမဲ့နံပါတ်1ကဆန်းပူကြိုက်တယ်မိချောင်းကောင်းလည်းကောင်းတယ်မွန်ထောင်းလည်းကောင်းတယ်မွန်ထောင်းလည်းကောင်းတယ်အခုလုံးအသားများတယ်ကြည်ပဲအခုကကြတော့အဖေကဘယ်ဘက်ချမ်းမှာစိုက်မလဲဟိုဘက်ချမ်းစိုက်ရမှာပေါ့နော်ဟိုဘက်ချမ်းမှာအဲ့ဘက်ချမ်းမှာမြည်တယ်အကုန်လုံးအာအာနေဆိုလေအပင်ကလေသူကသူရင်တီအပင်ကကြတော့သူကနီးနီးကက်ကက်လည်းစိုက်လို့မရဘူးသူကအဝေးကြီးခွာပြီးတော့မှစိုက်ရမှာပေါ့နော်သူကဒါလေးကတော့မွန်ထောင်းမွန်ထောင်းကကြတော့သူရဲ့အရွက်ကပုံစံဒီပုံစံလိုမျိုးเนเน่ชิชิลิติเต้ชิชิติเต้ชิชิมุนทาวมุนทาวอ่ะจ้ะติเต้ชิชิดามีจองกาวมีจองกาวอ่ะจ้ะတော့အရွက်ကလေးဒီမှာတသေးလေးနော်တသေးလေးနဲ့ဝိုင်းဝိုင်းလေးဒါကတော့မီจองกาวဒါကလည်းဒါကလည်းဟိုလာပဲมุนทาวပဲมุนทาวတီးပဲมุนทาวတီးရဈေးကြီးတယ်ဒါနံပါတ်1ဆန်းအကြိုက်ဆုံးပါနံပါတ်1နံပါတ်1စားပြီးွားလို့ရှိရင်လေအရန်အရတာပြီးဆုံးတော့ကြိုက်တယ်နံပါတ်1သူရင်တီးဝယ်စားကြည့်တော်တော်ကောင်းတယ်နံပါတ်1ကကြတော့အရွက်ကကြီးတယ်ကြီးတယ်ရှည်လေးရှည်တယ်နံပါတ်1အရွက်ဒါနံပါတ်1နံပါတ်1ကနှစ်ပင်ရလာတယ်လုံးဝရှယ်ပင်လေးတယ်နံပါတ်1ကနှစ်ပင်ရလာတယ်အဲ့အားလေးကိုပေါ်တော့ဒီမှာစိုက်မယ်ငါးပင်ဆိုရင်တော့အတော်လောက်ပဲဘာလို့လဲဆိုတော့ဆယ်ပင်လောက်ဆိုရင်လည်းတို့ကမလောက်တော့ဘူးမြေမလောက်တော့ဘူးလေဒါငါးပင်လောက်အခုကတော့စန်တီချန်ထဲမှာဆိုရင်ခုနှစ်ပင်ရှိတယ်ခုနှစ်ပင်ဆိုရင်တော့လုံးဝရှယ်မိုက်နေပြီအဲကြောင့်တအိမ်မှာဆိုရင်လေမြေလွတ်လို့ရှိရင်လည်းတအိမ်မှာတပင်တော့စိုက်ထားသင့်တယ်အာဒါကိုင်းဆက်ကိုင်းဆက်ဆိုရင်တော့ဟိုရာလောက်စားလို့ရပြီ6နှစ်9နှစ်လောက်ဆိုစားလို့ရပြီကဲဒါလေးပါအဲကြောင့်တချို့ရန်ကုန်မှာဆိုရင်လည်းတကယ်လို့နေရာကျဲတဲ့အိမ်လေဆိုရင်တော့စိုက်လို့ရပါတယ်အဲ့ကြောင့်ဆန်းတမူပြည်နယ်မှာဆိုရင်ပေါ်မပေါ်အပင်လေဒါပေမဲ့တော်တော်ကြာသူစိုက်ပြီးတော့မဝယ်ရမှာပေါ့နော်ဘာလို့လဲဆိုတော့ဟိုကြီးတက်လို့ရှိရင်မှရမယ်ကိုင်းဆက်တဲ့ဟာတွေပေါ့နော်နည်းနည်းကောင်းတဲ့ဟာယူရမှာပေါ့အဲ့လိုမျိုးပေါ့သူရင်းသူရင်းပင်နဲ့စိုက်နေပါပြီတစ်ချိန်ကြာလို့ရှိရင်တော့သူရင်းသီးကိုယ်တိုင်ခြံလေးနဲ့ရပါပြီဒီဟာလေးဒါဟာကြာတော့တီးနေပြီဒါဟာတော့တံပြာတံပြာတီးမနောက်ကလည်းမနာအောင်တံပြာတီးလေးတပင်ရလာတယ်ဒီမှာဒါလည်းကိုင်းကူပဲမဆန်ကလည်းမနာအောင်နမ်တရေနမ်တရေနမ်ပါပါကောရေမောင်းနမ်ပါပါတတိအမွန်ထောင်းတတိ10ကြာအချစ်ဘယ်10ကြာချစ်10ကြာခိုင်းတယ်အမျိုးအစား3မျိုးပါလာခဲ့တယ်စုစုပေါင်းသူရင်တီးသူရင်ပင်ကကြတော့4မျိုး4မျိုးရှိတယ်မျိုးစာရေးကိုကိုင်းဆက်ရယ်မွန်ထောင်းရယ်ပြီးကြောင်းကောင်းရယ်နံပါတ်2ရယ်ရှယ်ပဲပြီးွားပြီအဲ့ဒါခြံထဲမှာဒါပြီးဆောင်သွားပြီဒီနေ့ရရတိတူရန်ကောင်းတယ်ဘိုင်ဘိုင်ဟာကရှိကိုဤကံကပီမဲစီကီလီကီ